မင်္ဂလာပါ RFP ပိတ်သက်များခင်ဗျာအခုပထမဆုံးအာရခတက်တော်အေးဟာရခိုင်ပြည်နယ်ကိုမြန်မာနိုင်ငံမှာပထမဆုံးလွတ်လပ်တဲ့ကိုပိုင်အုပ်ချုပ်ခွင့်ရဒေသဖြစ်လာဖို့တည်းမှာပဲလွတ်လပ်တဲ့နိုင်ငံတနိုင်ငံအဖြစ်ပါတည်ထောင်နိုင်မှုအလားလာရှိနေတယ်လို့သုံးသပ်ထားတဲ့ဆောင်းမရှင်မောင်စရမ်ကင်ရဲ့ The Diplomat Magazine မှာစက်တင်ဘာလ18ရက်နေ့ကဖော်ပြခဲ့တဲ့သတင်းဆောင်းပါးကိုတင်ပြပါမယ်။ဒီလိုမျိုးရခိုင်ပြည်နယ်ဟာပထမဆုံးကိုပိုင်အုပ်ချုပ်ခွင့်ရဒေသဖြစ်လာဖို့အလားလာရှိနေတဲ့အကြောင်းရင်းနှစ်ခုရှိပါတယ်လို့ဆောင်းမရှင်ကဆိုပါတယ်ပထမချက်ကတော့အားကောင်းပြီးထူးခြားတဲ့ခေါင်းဆောင်မှုနဲ့စခိုင်လူမျိုးတွေရဲ့ညီညွတ်မှုကြောင့်ဖြစ်တယ်လို့ဆောင်းမရှင်ကဆိုပါတယ်2009ခုနှစ်ကမှဗိုလ်ချုပ်ထွန်းမြတ်နိုင်တဲ့စခိုင်လူငယ်25ယောက်ကကချင်ပြည်နယ်မှာစတင်တည်ထောင်ခဲ့ပေမဲ့10နှစ်ကျော်ကြာလာတဲ့အခါမှာတပ်သား3000ကျော်ရှိလာတဲ့တပ်ဖွဲ့ဖြစ်လာခဲ့ပါတယ်အေအေရဲ့ခေါင်းဆောင်မိုက်ဟာ2020ရခိုင်အိမ်မက်အာရခလန်းစဉ်ရခိုင်နိုင်ငံတော်ရခိတလန်းစဉ်စတဲ့ဆောင်မုတ်တွေမျော်မှန်းချက်တွေနဲ့ရခိုင်လူလူကြားမှာစုစည်းညီညွတ်တဲ့လှုပ်ရှားမှုတစ်ခုဖြစ်လာအောင်လို့ဥဆောင်နိုင်ခဲ့တယ်လို့ဆောင်းမရှင်ကဆိုပါတယ်။ဒုတိယချက်ကတော့ပြည်ပကနေဓာတ်ရိုက်ထိန်းချုပ်ပြီးခုခံတော်လှန်နိုင်တဲ့ထူးခြားတဲ့ပထဝီနေထားကြောင်းလို့ဆိုပါတယ်။အာရခတက်တော် AA ဟာအခြားတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေလိုမျိုးပြည်ပကအင်အားကြီးနိုင်ငံတွေကိုမှီခိုနေရတာဒါမှမဟုတ်ကြီးမားတဲ့ပြည်ပလွှမ်းမိုးမှုမရှိတာဟာထူးခြားမှုဖြစ်တယ်လို့ဆောင်းမရှင်ကဆိုပါတယ်။တစ်ဖက်ကပြန်ကြည့်မယ်ဆိုရင်ရခိုင်ပြည်နယ်မှာတရုတ်ရဲ့ BRI စီမံကိန်းတွေအရေးကြီးတဲ့ကြောက်ဖြူရင်းနှက်စိတ်ကမ်းစီမံကိန်းတရှိပြီးအိန္ဒိယနိုင်ငံအနေနဲ့လည်းအရှေ့မြောက်ဒေသတွေအတွက်အရေးကြီးတဲ့ကလဒန်ဘတ်စုံဖွံ့ဖြိုးရေးစီမံကိန်းတွေရှိနေပါတယ်။ဒီလိုအခြေအနေတွေကြောင့်တရုတ်နဲ့အိန္ဒိယနှစ်နိုင်ငံစလုံးဟာရခိုင်ပြည်နယ်ကိုထိန်းချုပ်ထားနိုင်တဲ့လက်နက်ကိုင်ဖွဲ့နဲ့ကောက်မွန်တဲ့ဆက်ဆံရေးရှိအောင်တည်ဆောက်ဖို့လိုမှာဖြစ်ပါတယ်လို့ဆောင်းမရှင်ကဆိုပါတယ်။မြောက်ပိုင်းမဟာမိတ်အဖွဲ့တွေထဲမှာ TNLA နဲ့ MNDAA တို့ဟာတရုတ်ရဲ့ဩဇာလွှမ်းမိုးမှုအောက်မှာအလုပ်လုပ်နေကြပြီးသူတို့ရဲ့လှုပ်ရှားမှုအလုံးဟာတရုတ်ရဲ့ပထဝီနိုင်ငံရေးအကျိုးစီးပွားတွေကိုကျော်လွန်လို့မရပါဘူး။ဥပမာ AA တပ်ဖွဲ့တွေပါဝင်ခဲ့တဲ့2029စစ်စင်ရေးမှာဆိုရင်ရှမ်းမြောက်ဒေသကအောင်မြင်မှုရခဲ့ပြီးမြန်တရုတ်နိုင်ငံရဲ့ဖိအားကြောင့်ရပ်တန့်ခဲ့ရပါတယ်။ဒီအကြောင်းပြချက်တွေကြောင့်ရခိုင်ပြည်နယ်ဟာလွတ်လပ်ပြီးတီးခြားကိုပိုင်အုပ်ချုပ်ခွင့်ရှိတဲ့ဒေသတစ်ခုအဖြစ်မြန်မာနိုင်ငံမှာပထမဆုံးပေါ်ထွန်းလာမယ့်အခြေအနေကောင်းရှိနေပါတယ်လို့ဆောင်းမရှင်ကဆိုပါတယ်။အခုဆက်လက်ပြီးမြန်မာနိုင်ငံနဲ့ပတ်သက်ပြီးစက်တင်ဘာလ18ရက်နေ့ကထုတ်တဲ့ The New York Times သတင်းစာမှာသတင်းတောက် Nick Canning Bruce ရဲ့သတင်းဆောင်မအကျဉ်းချုပ်ကိုတင်ပြပါမယ်။မြန်မာစစ်တပ်ဟာသူ့လက်ထဲမှာနေလူထောင်ချီပြီးတပ်ဖြတ်ထားပါတယ်။ဒါကြောင့်မြန်မာနိုင်ငံဟာလူအခွင့်အရေးမရှိတဲ့ဂျောင်းနယ်ထဲကိုကျဆင်းနေပါတယ်လို့မြန်မာနိုင်ငံဆိုင်ရာလူအခွင့်အရေးကော်မရှင်အကြီးအကဲ James Rodehaber ကအခုပတ်တွင်ဂျနီဗာမြို့မှာပြုလုပ်တဲ့ကုလသမဂ္ဂလူအခွင့်အရေးကော်မရှင်အစီအစဉ်ကစားထုတ်ပြန်တဲ့သတင်းစာရှင်းလင်းပွဲမှာပြောကြားသွားတယ်လို့ဖော်ပြထားပါတယ်။ပြီးခဲ့တဲ့နှစ် AB လကနေအခုဂျွန်လကုန်ထိစစ်ကောင်စီဟာခလိငယ်334ဦးပါဝင်အရက်သား2400ကျော်လောက်ကိုတပ်ဖြတ်ခဲ့တဲ့အကြောင်းဒီထဲမှာတဝက်လောက်ကလေကြောင်းတက်ခိုက်မှုနဲ့ဘုံကျဲတက်ခိုက်မှုတွေကြောင့်သေဆုံးခဲ့ရတာဖြစ်တဲ့အကြောင်းသတင်းကဖော်ပြပါတယ်။အဲ့ဒီကာလအတွင်းမှာပဲစစ်ကောင်စီကနေဖမ်းဆီးထိန်းသိမ်းထားစမှာသေဆုံးခဲ့သူ959ဦးထိရှိခဲ့ပြီးဒါဟာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းဖမ်းဆီးထားစမှာသေဆုံးခဲ့သူအရေအတွက်နဲ့နှိုင်းယှဉ်မပြောပါလောက်ဘူးလို့ဒီ New York Times သတင်းဆောင်မှာဖော်ပြထားတာကိုတင်ပြလိုက်ရပါတယ်ခင်ဗျာ။